Knowledge Blog for Breeders များမင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေတဲ့ Knowledge Bank Season ကနေပြန်လည်ကြိုဆိုပါရစေဒီတစ်ပတ်မှာတော့အတင်းလုံးဝထင်မထားလောက်အောင်အနေအများလုံးလို့လုံးဝမမွေးမြူတဲ့အကြောင်းမျိုးစိတ်တွေအကြောင်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကြောင်းတွေဟာသခင်မကောင်းရင်နောက်တယောက်ပြောင်းဖို့ဝင်မလေးသလိုအတွေ့အတာမရှိနောက်ဆန်တင်မှုကင်းကင်းနဲ့ပျော်ရွာကိုထွက်သွားနိုင်ကြတဲ့အိမ်မွေးဒရိစံတွေဖြစ်ပါတယ်ဒါပေမဲ့လည်းသူတို့ရဲ့ pre ရဲ့အချွဲအနှဲ့တွေကြောင့်ခုချိန်ထိကြောင်တွေဟာအိမ်မွေးဒရိစံတွေထဲမှာတော့လူတွေရဲ့အယူရခံရဆုံးဂယုစိုက်ခံရဆုံးအခွင့်ထူးကန်တရားဝါတွေဖြစ်နေတော့မှာပဲဒီနေ့မှာတော့ကြောင်မျိုးစိတ်ပေါင်းများစွာတဲ့ကမှပုံစံကိုကြည့်လိုက်ရင်လုံးဝမထင်ရပေမဲ့အန္တရာယ်များလွန်းလို့မမွေးမြူတဲ့ကြောင်မျိုးစိတ်တွေကြောင့်တင်ဆက်ပေးလိုက်ပါတယ် Palace Cat အမွေးဆုပ်ပွားခန္ဓာကိုယ်ဝဝကစ်ကစ်မျက်လုံးပြူးကြောင်ကြောင်လေးတွေနဲ့ချစ်စရာကောင်းတဲ့ပုံစံကြောင့် Palace ကြောင်တွေကိုချစ်စရာကောင်းပြီးအနီအေးတဲ့ကြောင်တွေလိုပဲလူတွေကအချိန်တော်ကြတဲ့အထိမှတ်ယူလာခဲ့တာပါ Palace ကြောင်တွေဟာဗဟိုအာရှဒေသနိုင်ငံတွေမှာအတွေ့ရများပြီးတကူရဲအမိခိုကင်ကင်းနဲ့နေလေးရှိကြပါတယ်သူတို့ရဲ့သွေးဆွဲတွေကလည်းတာမန်ကြောင်တွေထက်၃ဆလောက်ပိုကြီးပိုချွန်ပါတယ်သူတို့နဲ့အတူမွေးမြူခံရတဲ့တခြားအိမ်မွေးဒိဋ္ဌန်တွေအတွက်ကတော့လုံးဝကိုအနေစားမချောင်တာပါ Palace ကြောင့်ချင်းချင်းလဲတကောင်နဲ့တကောင်နိုင်စားမခံကြတဲ့ရန်လိုကြတဲ့ကြောင်မျိုးစိတ်တွေဖြစ်လို့ Palace ကြောင့်တွေဟာလုံးဝမမွေးမြူတဲ့ကြောင်မျိုးစိတ်တွေပဲဖြစ်ပါတယ် Savannah's Cat ဒီကြောင်မျိုးစိတ်ကတော့မူလမျိုးရိုးရှိတဲ့ကြောင်မဟုတ်ပါဘူးအာဖရိကတော်ရိုင်းကြောင်မျိုးစိတ် Savage ကြောင်တွေနဲ့တာမန်အိမ်မွေးဒိဋ္ဌန်ကြောင်တွေကိုမျိုးဆက်ပြီးထွက်လာတဲ့ကြောင်မျိုးစားဖြစ်ပါတယ်ကြောင်မျိုးစိတ်တွေထဲမှာမှရှားပါတဲ့အရာအသွေးပုံစံမျိုးကိုပိုင်ဆိုင်ထားသလိုအရွယ်ရောက်လာတာနဲ့အမျှငြင်ရည်လဲမြင်လာကြပါတယ်။ဈေးလဲတော်တော်ကြီးပါတယ်။မွေးတဲ့သူနဲ့ပြီးအထူးဆန်းကိုကြိုက်တဲ့တချို့ကြောင်ဝါဒနာဥရိလောက်ပဲမွေးကြပါတယ်။သူတို့ကကြီးထွားနှုန်းကလည်းဘလောက်အားကောင်းလဲဆိုရင်အရွယ်ရောက်ဆာဗနာကြောင်တကောင်ဟာအမဲလိုက်ခွေးကြီးတကောင်လောက်အထိကိုကြီးထွားကြပါတယ်။ဒီကြောင်တွေကလည်းခလေးတွေနဲ့တခြားအိမ်မွေးဒိဋ္ဌန်တွေကိုအန္တရာယ်ပေးနိုင်လို့မမွေးမြူတာအကောင်းဆုံးပါပဲ။ဘာဖြစ်လို့လဲဆိုတော့ဒီကြောင်တွေဟာတော်ရိုင်းကြောင်မျိုးစိတ်နဲ့ဆက်ထားတာဖြစ်တဲ့အတွက်သူတို့ရဲ့အရင်စိတ်ကလုံးဝပြောင်းမသွားပါဘူး။သူတို့ရဲ့စိတ်အခြေအနေပေါ်မူတည်ပြီးတော်ရိုင်းစိတ်ဝင်လာတဲ့အခါရံမူတာတိုက်ခိုက်တာမျိုးတွေလှုပ်လို့ရှိပါတယ်။ Jungle Cat Jungle ကြောင်တွေဟာအိမ်မွေးကြောင်အရွယ်စားလောက်ပဲရှိတဲ့အတွက်အမှတ်တမဲ့ကြည့်လိုက်ရင်တာမန်ကြောင်တကောင်လို့ပဲထင်ရပါတယ်။လူတွေနဲ့လည်းအတူရှင်တွဲနေထိုင်နိုင်တဲ့အတွက်သူတို့ကိုအနိုင်မရှိဘူးလို့ပဲထင်ခဲ့ကြတာပါ။နောက်ပြီးသူတို့ရဲ့ခန္ဓာကိုယ်အမွေးအမြင်နဲ့အယောင်အသွေးကနီးညူရောင်တန်းပြီးလှလဲလှပါတယ်။အပေါ်ဘက်ကိုထောင်ပြီးစွန့်ကားနေတဲ့သူတို့ရဲ့နေရွက်တွေကတာမန်ကြောင်နေရွက်တွေလိုမဟုတ်ပဲနေရွက်ထိတ်ချွန်ချွန်မှအနာသက်အမွေးဆူဆူလေးတွေရှိနေပါသေးတယ်။ဒီလိုထူးခြားတဲ့နေရွက်တွေဟာသူတို့ရဲ့ဆူးရှားတဲ့မျက်လုံးတွေနဲ့ပိုပြီးလိုက်ဖက်လို့နေပါတယ်။ဒါပေမဲ့ဒီကြောင်မွေးတဲ့သူတွေအတွက်ပြဿနာတစ်ခုရှိနေပါတယ်။အဲ့ဒါကတော့ဒီ Jungle ကြောင်တွေကတော်ရိုင်းကြောင်မျိုးစိတ်ဖြစ်တဲ့အတွက်သူတို့ဟာအမဲလိုက်ရမှဂျင်းတ်တဲ့ကြောင်တွေဖြစ်နေပါတယ်။အသားစိမ်းတွေကိုအမြဲတမ်းကိုက်ဖြတ်နေရမှသူတို့ရဲ့နေထိုင်မှုပုံစံကပုံမှန်လိုဖြစ်နေပါတယ်။ဒီ Jungle ကြောင်တွေကလည်းလူတွေနဲ့ရောနှောင်မွေးမြူဖို့မတင်တဲ့ကြောင်တွေပဲဖြစ်ပါတယ်။ Abyssinian Catအမွေးအမြင်တိတ်မထူပဲလုံလုံကျစ်ကျစ်ခန္ဓာကိုယ်ပုံစံရှိတဲ့ Abyssinian Cat လို့ခေါ်တဲ့ Abyss ကြောင်လေးတွေကိုလည်းလူနည်းစုလောက်ပဲမွေးကြပါတယ်။ကြံတဲ့မမွေးကြတဲ့လူအများစုကတော့ Abyss ကြောင်တွေရဲ့ဆက်ဆက်တိမခံတုံ့ပြန်တတ်တဲ့ရန်လိုတဲ့အပြုတ်မှုကြောင့်ပဲမမွေးကြခြင်းဖြစ်ပါတယ်။သူတို့ကိုအမြဲတမ်းဦးစားပေးရပြီးတော့လူတွေကသူတို့ကိုလစ်လူရှုလိုက်တာနဲ့အကြောင်းရင်းမရှိရန်လိုကြပါတော့တယ်။အမြဲတမ်းတိုက်ခိုက်ခြင်းစိတ်ပဲဖြစ်နေကြတဲ့အတွက်ခလေးရှိတဲ့အိမ်တွေဆိုရင် Abyss တောင်တွေကိုလုံးဝမမွေးမြူတင်ပါဘူးမဲခေါင် Body Cat မဲခေါင်မျက်နှာမဲကိုယူပြီးခေါ်ဝေါ်တဲ့ဒီမဲခေါင် Body တောင်တွေဟာထိုင်းကြောင်မျိုးရင်းတွေလို့သိရပါဗျ။နှင်းမုံနှင်းပတ်လေးတွေလို့ပြာလက်နေတဲ့မျက်လုံးရှိပြီးနရွက်နှာခေါင်းနဲ့ခြေလက်ထိတ်တွေကအဖြူရောင်ခန္ဓာကိုယ်ပေါ်မှာအိုးမဲတုပ်ထားသလိုဟိုတကွက်ဒီတကွက်ဖြစ်နေပါဗျ။ဒီလိုထူးဆန်းတဲ့ပုံစံကြောင့်ပဲမဲခေါင် body ကြောင်တွေကိုရင်းနှီးလွယ်ရက်သတ္တဝါတွေလူရင်ပါတဲ့ကြောင်တွေလို့ထင်ခဲ့ကြပါတယ်။ဒါပေမဲ့လူတွေအထင်လုံးဝမှားသွားခဲ့ပါတယ်။ဒီမဲခေါင်ကြောင်တွေဟာတော်ရိုင်းကြောင်တွေဖြစ်ပြီးခြုံခိုတိုက်ခိုက်တာအလစ်ဝင်တိုက်တာမျိုးတွေမှာကျွမ်းကျင်ကြပါတယ်။တကောင်နဲ့အမိခိုကင်းကင်းနေတတ်ကြသလိုသူတို့မျိုးတူအချင်းချင်းကြည်စဲဆော်ကစားတဲ့အချိန်တွေမှာတော့တစ်ဖက်ကြောင်ကိုရံမူတတ်ကြတဲ့ကြောင်တွေပဲဖြစ်ပါတယ်။